မြန်မာချင်းချင်းပွဲပြင်းရှင်ကြောင်းပြောခဲ့တဲ့မြန်မာလောဝေးအလော်တန်ချန်ပီယံထောထောမင်းရဲ့ဆန္ဒတကယ်ပြီးွားတော့မှာလားပြောဖို့စောသေးပေမဲ့လောလောဆယ်တော့ယာယီအားဖြင့်တလားအနောက်ဆိုးလိုက်ရတာမို့လုံးဝပြတ်သွားတာမျိုးမဟုတ်ပေမဲ့ကရကန်ရှင်တွေရဲ့ဆန္ဒနဲ့ညှိနှိုင်းပြီး6လတနည်းလောက်ရွှေဆိုင်တာမျိုးလည်းဖြစ်ကောင်းဖြစ်သွားနိုင်ပါတယ်မြန်မာရိုးရာလောဝေးကိုချစ်မြတ်နိုးပြီးရိုးရာကစားသမားတွေကိုချိုးစားတဲ့လောက်အသီးပွေတွေရစီချင်းနဲ့ပြိတက်စစ်စစ်တွေကတော့ဒီပွင့်ရွှေဆိုင်လိုက်တဲ့အပေါ်ဝမ်းမတတာအကျိုးဆိုကြပါတယ်ဘာလို့ဆိုထိုင်းမှာအဓိကကျင်းပပြီးနိုင်ငံတကာ MMA fighter တွေနဲ့ရှင်ပြိုင်ကအနည်းဆုံးဝေကြီး3,500လောက်ထိတပွဲထိုးကြည့်ရတဲ့ 1fight မှာယခုမှစပြီးလူသိများနမေရကစားဖြစ်ယုံမကပြည်တွင်းပွဲတွေထက်အစာပေါင်းထောင်ချီပြီးကြိုးမြတ်ခံစားရကြလို့ရိုးရာကစားသမားတွေအတွက်ကြိုးစားဖို့လမ်းစပေါ်လာချိန်မှာအညော့ဖြတ်ချပြီးဘူတီနုနုအမွေတက်ခံရတဲ့အဖြစ်မျိုးဘယ်သူမှလူချင်းကြမယ်မထင်လို့ပါပဲမြမရိုးရာလက်ဝဲဖွဲချုပ်ရဲ့တရားဝင်စာမျက်နှာမှာထော်ထော်မင်းနဲ့ကြော်စားဝင်ပွဲအား2024 September 22ရက်တနင်္ဂနွေနေ့သို့ရွှေဆိုင်ထားကြောင်းရိုးရာလက်ဝဲပြည်သက်များတိပေးအပ်ပါသည်ဆိုပြီးတိပေးထုတ်ပြန်လာတာကြောင့်လက်ဝဲချစ်သူတွေအတွက်နင်းငယ်စိတ်ချမ်းသာရသလိုထော်ထော်မင်းရဲ့ဆန္ဒလည်းအတန်သေးပြီးသွားတယ်လို့ဆိုရမှာပါဒီထက်ပိုပြီးဖြစ်စေချင်တာက6လလောက်တော့အနည်းဆုံးနောက်ရွှေပင်းတော့တားရွှေအိုးထန်းလာတဲ့ဂိမ်းဆိုင်ပြီးပေါ့ဘယ်လိုပဲဖြစ်ဖြစ်အလော်တန်ချန်ပီယံ95ကီလိုအထက်ပြိုင်ပွဲဆိုတာကတော့မြမယိုရာလက်ဝဲပြည်နှင်းပွဲတွေမှာဘသူကချန်ပီယံဖြစ်လဲဆိုတာကတော့နင်းဆုံးတစ်နှစ်တစ်ခါကျင်းပပေးကြရမှာကတော့ဖွဲချုပ်ရဲ့တာဝန်နဲ့ဝတ္တရားဖြစ်နေတာကြောင့်လုံးဝရှောင်လဲလို့တော့မဖြစ်နိုင်တာသိချပါတယ်အဲဒီပေါ်မစ်ဆွေတို့ရဲ့အတွင်းမြင်လေးလဲမျှဝေပေးခဲ့ကြပါဦးနော်ကျေးဇူးတင်ပါတယ်ရှင်